မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့တရုတ်ရုရှားနဲ့စစ်ကောင်စီအကြားမှာဆက်ဆံရေးပိုကောင်းလာသလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ဒီစစ်ကောင်စီရဲ့စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးရာပြည့်နဲ့အဖွဲ့ဟာလာဒီဧပြီလ24ရက်နေ့ကနေ29ရက်နေ့အထိပေါ့ဒီတရုတ်နိုင်ငံရဲ့ဒီဖိတ်ကြားချက်အရာပေါ့ဒီတရုတ်နိုင်ငံပြည်သူ့လုံခြုံရေးဆိုင်ရာဝန်ကြီးဌာနအကြီးအကဲရဲ့ဖိတ်ကြားချက်အရာဆိုပြီးတော့လာ9ရက်ခီးတွားရောက်ခဲ့တာတွေ့ရတယ်ဆိုတော့အဲ့ဒီခီးစဉ်မှာလာဒီတရုတ်ကဒီသူ့ကိုစုချီးမြှင့်ခဲ့တာကျွန်တော်တွေ့ရတယ်ထူးထူးခြားခြားပေါ့လေဆိုတော့သူ့ရဲ့ခီးစဉ်ကဘယ်လိုသဘောဆောင်တယ်လဲဒါနဲ့ပတ်သက်ပြီးတော့သုံးသပ်ပါကျွန်တော်မြင်တော့ဒီခီးစဉ်တူးကြတယ်ဒုတိယဗိုလ်ချုပ်ကြီးရာပြည့်ပြည်ထောင်ဝင်ကြီးဖြစ်တဲ့အချိန်တွေစပြီးတော့ပထမဆုံးကြိမ်သွားတဲ့ပြည်ပခီးစဉ်လည်းဖြစ်တယ်သွားတဲ့နိုင်ငံကလည်းတရုတ်နိုင်ငံဖြစ်တယ်အဲ့သူမသွားခင်မှာဘာတွေဖြစ်ခဲ့တယ်လဲဆိုတာပြန်ပြီးလေ့လာကြည့်မယ်ဆိုရင်ဒီကြားဖြတ်နဲ့ပတ်သက်တဲ့လုပ်ငန်းဆောင်ရွက်မှုတွေကျွန်တော်တို့မြန်မာနိုင်ငံနဲ့တရုတ်နိုင်ငံကြားမှာပူးပေါင်းဆောင်ရွက်မှုတွေရှိခဲ့တာကိုကျွန်တော်တွေ့ရတယ်အဲ့ပူးပေါင်းဆောင်ရွက်မှုတွေမှာပြည်ထောင်ဝင်ကြီးဌာနရဲ့ပူးပေါင်းဆောင်ရွက်မှုတွေကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဥပမာအဖြစ်ဒီဖမ်းမိတဲ့ဟာကြားဖြန့်ကောင်းဆောင်တွေဖမ်းမိတဲ့သူတွေပြန်ပို့တဲ့ကိစ္စတွေနေဆက်မှာနေလုပ်တဲ့ကိစ္စတွေမှာပြည်ထောင်ဝင်ကြီးဌာနရဲ့ပူးပေါင်းဆောင်ရွက်မှုတွေကိုတွေ့ရတယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်အခုခရီးစဉ်မှာဆိုရင်လေဒါ6ရက်ကြာတဲ့ခရီးစဉ်ဖြစ်တယ်ပြီးတော့အလုပ်သဘောခရီးစဉ်ဖြစ်တယ် working trip ပေါ့နော်ပြီးတော့အဲ့ဒီခရီးစဉ်တွင်မှာတရုတ်နိုင်ငံအစိုးရနေပြီးတော့ Ministry of Public Security ပေါ့နော်အဲ့ဒီအဖွဲ့ဆိုတာကတော့အဲ့ဒီဝန်ကြီးဌာနက American နိုင်ငံမှာရှိတဲ့ FBI လို့ဟာမျိုးပြောတာပေါ့နော်အဲ့လိုပဲကျွန်တော်တို့နားလည်အောင်ပြောမယ်ဆိုရင်တော့အရန်ကို power ကြီးတဲ့ဖွဲ့စည်းဖြစ်ပါတယ်ဆိုတော့အဲ့ဒီကနေပြီးတော့အခုယွန်9သန်းစပြီးတော့ပြည်ထောင်ဝန်ကြီးဌာနကိုလှူတယ်ဒါဟာဒေါ်လာ9သိန်းနဲ့ညီမျှပါတယ်ဒါအပြင်ခုနကိုကျော်ကပြောခဲ့သလိုပဲဗိုလ်ချုပ်ကြီးရာပြည့်ကိုဂုဏ်ပြုဆုချီးမြှင့်တာကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့ဒီဆုနာမည်ကတော့ Golden Great Wall Commemorative Medal လို့ခေါ်ပါတယ်အဲ့ဒီဆုကိုချီးမြှင့်တယ်ဆုကိုချီးမြှင့်တဲ့အကြောင်းအရာဘာကြောင့်လဲဆိုလို့ပြန်စဉ်းစားမယ်ဆိုရင်လည်းခုနနယ်စပ်လုံခြုံရေးကိစ္စတွေမှာဒီဘက်ကနေပြီးပူပေါင်းဆောင်ရွက်မှုတွေရှိခဲ့လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဘာကြောင့်လဲကျွန်တော်ခေါင်းစဉ်လေးတွေပြန်ကြည့်ကြအောင်ခေါင်းစဉ်လေးတွေပြန်ကြည့်မယ်ဆိုရင်တော့ဒီဒုတိယဗိုလ်ချုပ်ကြီးရာပြည့်နဲ့တရုတ်ဒီလုံခြုံရေးဝင်ကြီးတွေ့ဆုံတဲ့အခါမှာပြောတာအဓိကအချက်တွေကတော့နှစ်ဖက်ပြည်သူတွေရဲ့တည်ငြိမ်ရေးနဲ့လုံခြုံရေးဆိုတော့ပါပါတယ်ပြီးတော့အဓိကအချက်ဖြစ်တဲ့ online လိမ်လည်မှုတွေလုပ်ငန်းတွေကိုမြစ်ဖြုတ်ရေးဆိုတော့ပါပါတယ်အဲ့ဒီမှာလည်းလူကုန်ကူးမှုကာကွယ်ဓာတ်စီးရေးတွေပါတယ်တရမွေစေဝါရောင်းဝယ်တဲ့ဖောက်ကမ်းမှုတွေပပျောက်ရေးတွေပါတယ်ပြီးတော့နိုင်ငံဖြတ်ကျော်မှုခင်းတွေကိုနှိမ်နင်းရေးဆိုတဲ့ဟာတွေပါပါတယ်ပြီးတော့နောက်ဆုံးအချက်ကတော့စွမ်းရည်မြင့်တင်ရေးဆိုတော့ပါပါတယ်ဆိုတော့ခံမှန်းကြည့်မယ်ဆိုရင်တော့နောက်ပိုင်းမှာဒီမြန်မာနိုင်ငံကဒီပြည်ထောင်ဝန်ကြီးဌာနကဝန်ထမ်းတွေကိုခုနစွမ်းရည်မြင့်တင်တဲ့သင်တန်းတွေတရုတ်ကနေပေးတာမျိုးတွေပို့ပြီးရှိလာနိုင်တယ်။ရင်တော့ရှိခဲ့ဘူးပါတယ်။ပို့ပြီးရှိလာနိုင်တယ်လို့ကျွန်တော်တို့ခံမှန်းလို့ရပါတယ်။ဆိုတော့ဒီအခြေအနေကိုကြည့်မယ်ဆိုလို့ရှိရင်တရုတ်ကဟလာမြန်မာနိုင်ငံမှာဒီအာဏာသိမ်းမှုဖြစ်စဉ်ရဲ့နောက်ပိုင်းမှာဒီငြိမ်ကျသွားတဲ့အချိန်မှာဝင်လာလားဒါမှမဟုတ်ရင်လည်းဟလာဒီပြည်ထောင်ဝင်ကြီးရှေ့မှာလည်းရှိခဲ့ပါတယ်ဟိုဗိုလ်ချုပ်ကြီးစွတ်ထွတ်ပေါ့နော်။သူ့ရဲ့လက်ထက်အခြေအနေနဲ့ဒီဒုတိယဗိုလ်ချုပ်ကြီးရာပြည့်ရဲ့လက်ထက်ကအခြေအနေကွာခြားမှုကြောင့်လားဒီဆက်ဆံရေးအခြေအနေဘယ်လိုသုံးသပ်လဲကျွန်တော်တင်တယ်ဒီဗိုလ်ချုပ်ဒုတိယဗိုလ်ချုပ်ကြီးရာပြည့်လက်ထက်မှာအဓိကအချက်ကပါလဲဆိုပြန်ကြည့်မယ်ကျွန်တော်တို့ဒီရာဇဝတ်သားတွေတရုတ်နိုင်ငံလိုအပ်နေတဲ့မြန်မာနိုင်ငံသားတရုတ်နိုင်ငံသားဖြစ်တဲ့ရာဇဝတ်သားတွေကိုမြန်မာနိုင်ငံနေပြီးတော့တရုတ်နိုင်ငံလွှဲပေးခဲ့တာဖြစ်ပါတယ်အဲ့ထက်မှာအဓိကအရေးကြီးတဲ့ရာဇဝတ်ကိုင်းခေါင်းဆောင်တွေဖြစ်တဲ့ပယ်ဆောက်ချိန်လိုလူမျိုးတွေကိုမြန်မာနိုင်ငံသားတွေကိုပဲလွှဲပေးတာမြန်မာနိုင်ငံသားတရုတ်နိုင်ငံသားလို့ကျွန်တော်သုံးလုံးတာဖြစ်ပါတယ်ဆိုတော့မြန်မာနိုင်ငံသားလည်းပါပါတယ်အဲ့ဒီသူတွေကိုပဲသူတို့ဟာလာဒီနေပြီးတော့လေစိတ်မှာပဲတရုတ်ကနေပြီးတော့တရုတ်ကာကွယ်ရေးလုံခြုံရေးအဖွဲ့နဲ့လာခေါ်သွားနိုင်တဲ့အဆင့်ရှိပါတယ်ဆိုတော့ဒါဟာဒုတိယဗိုလ်ချုပ်ကြီးရာပြည့်လက်ထက်မှာဖြစ်ပေါ်တဲ့တိုးတက်မှုတွေလို့ကျွန်တော်တို့ပြောလို့ရပါတယ်အဲ့လိုဆိုရင်အရင်တော့ဒုတိယဗိုလ်ချုပ်ကြီးဟောင်းစိုးထက်ကလက်ထက်မှာကြတော့တရုတ်အစိုးရနဲ့ဒီမြန်မာနိုင်ငံပြည်ထောင်ဝန်ကြီးဌာနတောင်ဘယ်လိုဆက်ဆံမှုတွေရှိခဲ့လဲဆိုတော့ကျွန်တော်ပြန်လေ့လာကြည့်မယ်ဆိုရင်ကျွန်တော်တို့ဗိုလ်ချုပ်ကြီးဒုတိယဗိုလ်ချုပ်ကြီးစိုးထက်မပြုတ်ခင်မြန်မာနိုင်ငံရန်ကုန်မှာရှိတဲ့တရုတ်နိုင်ငံရဲ့ဝန်ကြီးကနှစ်ခေါက်သွားတွေ့တာကျွန်တော်တွေ့ရတယ်
အဓိကကတော့တရုတ်ဘက်ကပြောတာကတော့ဝန်ကြီးဟောင်းဦးစိုးထွက်ကလက်ထက်မှာတော့တရုတ်ဘက်ကလိုချင်နေတဲ့တောင်းဆိုမှုတွေပြီးတော့ပူးပေါင်းဆောင်ရွက်မှုတွေကိုမပေးနိုင်ဘူးဆိုတဲ့အချက်ပေါ့နော်ဒါကြောင့်လဲဒုတိယဗိုလ်ချုပ်ကြီးစိုးထွတ်အပြုတ်ခံတဲ့ကိစ္စတွေမှာကြားဖြတ်နဲ့ပတ်သက်နေသလားဆိုတဲ့ကောလာဟလတွေကနဦးကထွက်ခဲ့ပြီးပါတယ်နောက်ပိုင်းအခုရတဲ့သတင်းတွေရဆိုရင်တော့ဒီတရုတ်မြန်မာနယ်စပ်မှာနေထိုင်ခဲ့တဲ့ဒီလောက်ကင်ဒေသမှာနေထိုင်ခဲ့တဲ့တရုတ်နိုင်ငံသား100ကျော်ကိုမြန်မာနိုင်ငံသားဟာလားနိုင်ငံကူးလက်မှတ်တွေ passport ပြောတာပေါ့နော်ဝန်ကြီးဦးစိုးထွတ်လက်ထက်ကထုတ်ပေးခဲ့ဘူးတယ်ဆိုတဲ့သတင်းတွေထွက်လာတာဖြစ်ပါတယ်ဒါကိုလည်းတရုတ်ကသိခဲ့တယ်ပေါ့နော်ဆိုတော့သဘောကကြည့်မယ်ဆိုရင်တော့ဒုတိယဗိုလ်ချုပ်ကြီးစိုးထွတ်လက်ထက်နဲ့ဒုတိယဗိုလ်ချုပ်ကြီးရာပြည့်လက်ထက်မှာဆိုရင်တော့တရုတ်အနေနဲ့ကတော့ပူပေါင်းဆောင်ရွက်မှုတွေကိစ္စတွေပို့ပြီးရတယ်အခုထူးသဖြင့်သူတို့ပြောချင်နေတဲ့နေဆက်ဖြတ်ကျော်ကိစ္စတွေလူကုန်ကူးတဲ့ကိစ္စတွေအထူးသဖြင့်တော့ဒီကြားဖြတ်နဲ့ပတ်သက်တဲ့ကိစ္စတွေမှာဒီဘက်ကပူပေါင်းဆောင်ရွက်မှုကိုပိုရတယ်ပိုပြီးကျင့်တဲ့ဆရာရှိတယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဟုတ်ကဲ့ဒီဧပြီလအတွင်းကအခြေအနေတွေကိုကြည့်မယ်ဆိုရင်တော့လာစစ်ကောင်စီကတော့သူနဲ့အလွမ်းသင့်တဲ့နိုင်ငံတွေကိုခြေလှမ်းနေလှမ်းနေတာတွားနေကြတာတွေကိုကျွန်တော်တွေ့ရတာပေါ့နော်ဒီနောက်တစ်ခုကိုကြည့်မယ်ဆိုလို့ရှိရင်လည်းလာဒီမြို့သားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ဖြစ်တဲ့ဒီဗိုလ်ချုပ်ကြီးမိုးအောင်ဆိုလို့ရှိရင်လည်းရုရှားနိုင်ငံမှာလုပ်တဲ့12ကြိမ်မြောက်ဟလားဒီလုံခြုံရေးကိစ္စရပ်များဆိုင်ရာဒီအရာရှိအစစ်မြင့်အရာရှိတွေအစည်းအဝေးကိုသူဖိတ်ခံထားရတာကျွန်တော်တွေ့ရတယ်သူကလည်းအဲ့ဒီကိုဒီတွားတယ်ပေါ့လေဒီ12ကြိမ်မြောက်အစည်းအဝေးကိုဆိုတော့သူ့ရဲ့ခီးစဉ်နဲ့ဆက်ပြီးတော့ဒီရုရှားမြန်မာဆက်ဆံရေးအခြေအနေလည်းနည်းနည်းသုံးသပ်ပါအောင်ပေါ့ဟုတ်သူနဲ့အလွမ်းသင့်နေဆိုတဲ့နိုင်ငံတွေကိုကြည့်မယ်ဆိုနိုင်ငံ3နိုင်ငံပဲရှိတာကျွန်တော်တွေ့ရတယ်အဲ့ဒါကတော့ရုရှားရဲ့တရုတ်ကပေါ့အိန္ဒိယရဲ့ပေါ့နော်ပြီးတော့သူနဲ့အနီးကပ်နေတဲ့ထိုင်းနိုင်ငံပေါ့ဒါတွေကသူနဲ့အဆင်ပြေဆုံးနိုင်ငံတွေလို့သုံးသပ်လို့ရပါတယ်အဲ့တော့စိန့်ပီတာစဘတ်မှာကျင်းပတဲ့ဒီနိုင်ငံတော်အဆင့်ပေါ့လုံခြုံရေးဆိုင်ရာအစည်းအဝေးအဲ့ဒီအစည်းအဝေးမတိုင်ခင်မှာသတိထားမိမယ်ဆိုရင်ဒုတိယဗိုလ်ချုပ်ကြီးကျော်စွာလင်းကလည်းရုရှားနိုင်ငံကိုတွားခဲ့တာကျွန်တော်တွေ့ရတယ်အဲ့ဒါစီးရေးဆိုင်ပူးပေါင်းဆောင်ရွက်မှုတွေပဲဖြစ်ပါတယ်အခုခီးစဉ်ကတော့ပို့ပြီးတော့ထူးခြားတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဘာကြောင့်လဲဆိုတော့ဒီခီးစဉ်မှာအချမ်းဖတ်မှုတိုက်ဖြတ်တဲ့ကိစ္စကိုအဓိကဆွေးနွေးတာဖြစ်ပါတယ်အဲ့တော့အဓိကတော့ရုရှားနဲ့မြန်မာစစ်တပ်နှစ်ခုကြားမှာရှိတဲ့ဆက်ဆံရေးရာအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့မဟာဗျူဟာကျတဲ့ဆက်ဆံရေးဘက်ကိုပို့ပြီးတော့တိုးလာတယ်အဲ့ဆက်ဆံရေးဆိုတာလည်းပြည်သူတွေကြားမှာရှိတဲ့ဆက်ဆံရေးမဟုတ်ဘဲနဲ့ဒီစစ်တပ်နှစ်ခုကြားမှာရှိတဲ့ဆက်ဆံရေးပို့ပြီးနီးကပ်လာတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အဲ့တော့ထူးခြားချက်ကဘာလဲဆိုတော့မြန်မာနိုင်ငံဟာရုရှားရဲ့ကျူးကျော်စစ်လို့ပြောတဲ့ဒီယူကရိန်းစစ်ပွဲမှာဆိုရင်အဲ့ဒီစစ်ပွဲကိုထောက်ခံတဲ့နိုင်ငံအနည်းငယ်ပဲရှိပါတယ်ပြန်ကြည့်မယ်ဆိုမြောက်ကိုရီးယားပါတယ်ဘယ်လာရုစ်ပါတယ်ဟလာပြီးတော့အဲ့ဒီထဲမှာမြန်မာပါတာကျွန်တော်တွေ့ရတယ်အဲ့တော့အဲ့နိုင်ငံပေါင်း10နိုင်ငံတော့မပြည့်တဲ့နိုင်ငံတွေကနေပြီးတော့တရားဝင်ထောက်ခံတဲ့အချိန်မှာမြန်မာကရုရှားရဲ့ယူကရိန်းစစ်ပွဲကိုအပြည့်အဝထွက်ပြီးထောက်ခံတဲ့နိုင်ငံတွေမှာပါပါတယ်ဘာတွေရခဲ့လဲဆိုပြန်ကြည့်မယ်ဆိုရင်ရုရှားစီကနေပြီးတော့အမြဲတမ်းရုရှားစီကနေတရုတ်လိုပဲဒီ UNSC မှာအမြဲတမ်းရုရှားမြန်မာဘက်ကနေအမြဲတမ်းဗုတ်လုပ်ပေးတာကိုကျွန်တော်နံပါတ်1တွေ့ရပါတယ်နံပါတ်2ကတော့ခုနစီရေးဆိုင်ပူပေါင်းဆောင်ရွက်မှုတွေပဲဖြစ်ပါတယ်အဲ့တော့မြန်မာကအထူးသဖြင့်ရုရှားနိုင်ငံနေပြီးတော့ဂျက်တိုက်လေယာဉ်တွေဝယ်တယ်တပ်ကြက်ကယာဉ်တွေဝယ်တယ်ပြီးတော့လေကြောင်းဆိုင်ရာကာကွယ်ရေးထောက်ပစ္စည်းတွေရုရှားစီကနေသူတို့ဝယ်တာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အဲ့တော့မြန်မာကအထူးသဖြင့်တော့ရှေ့တောင်အာရှမှာဆိုရင်တော့ရုရှားစီရဲ့လက်နက်အဝယ်ဆုံးဖြစ်တဲ့ဖောက်တဲ့တူဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်အခုမြေပြင်မှာရက်ဘက်တွေကိုပြစ်ခတ်တိုက်ခိုက်နေတဲ့လက်နက်တွေလို့ပြောမှာဟုတ်တယ်အဓိကအချက်ပဲအဲ့ဒီအချက်ကအဓိကအရေးကြီးတယ်အဲ့တော့မြောက်ရီတိုက်ပွဲမှာဆိုရင်လည်းဒီ researcher တွေရဲ့အဆိုအရပေါ့နော်ဆိုရင်မြန်မာလေတပ်ဟာဆိုရင်ဒီထိုင်းမြန်မာနယ်စပ်မှာဒီရုရှားလို့ဒီရဟန်းရင်နေနဲ့ MI-35 ကိုပြောတာပေါ့နော်ဒီအဲ့မှရှိတဲ့ရွာတွေကိုဘုံကျဲဖို့လက်နက်ခဲယမ်းမိကြောက်တွေအသေးပို့လုပ်ဖို့အချိန်ပေါင်းများစွာရက်ပေါင်းအတူအတွင်းမှာအချိန်ပေါင်းများစွာသုံးခဲ့တယ်လို့ research အဖွဲ့ကပြောတဲ့သတင်းကို Nikkei Asia မှာဖော်ပြထားတာကျွန်တော်တွေ့ရပါတယ်။နောက်ပြီးတော့ရုရှားထုတ်တဲ့ဒီအပေါ်စားလေယာဉ်ဖြစ်တဲ့ရက်130တို့နောက်ဆုံးပေါ်ဝယ်ထားတဲ့ Su-30 တို့နောက်ဆုံးအရင်တော့ဝယ်ခဲ့တဲ့ဘူးတွေသုံးနေစေဖြစ် MiG-29 တို့စတဲ့လေယာဉ်အားလုံးကိုလည်းထုတ်သုံးတာကျွန်တော်တို့ရက်ဘက်ပြစ်မှတ်တွေကိုပြစ်နေတဲ့လေယာဉ်တွေပေါ့မြန်မာစစ်တပ်ကအဓိကအခုချိန်ကြီးပြောနေတာကတော့သူတို့ဆန့်ကျင်တဲ့သူမှန်သမျှကိုအမြင့်ပါမကြံဘုံကျင်းတယ်ဆိုတဲ့ဟာပဲသူတို့ကပြောတာရခိုင်မှာလည်းဒီလိုပဲလုပ်တယ်
မြောက်ရီမှာဒီတိုင်းပဲလုပ်တယ်စကိုင်းမှာလည်းဒီတိုင်းပဲလုပ်တယ်အဲ့ဒီဟာတွေအခုညီတို့ပေးနေတဲ့နိုင်ငံပဲရှိတယ်အထူးသဖြင့်အဓိကပေးတာကတော့ရုရှားလို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့တစ်ခါထပ်ပြီးပြောမယ်ဆိုရင်2023နိုဝင်ဘာလနေပြီးတော့အခု2024မက်လအတွင်းမှာဒီဒေကြောင်းတိုက်ခိုက်မှုပေါင်း988ကြိမ်ရှိတယ်လို့ကျွန်တော်တို့လေ့လာထားလို့ရတယ်အဲ့ဒီမှာ9ပုံတစ်ပုံကရခိုင်တခုတော့အကြီးကျယ်ဘုံကျဲခဲ့တယ်လို့ကျွန်တော်တို့သိရတယ်အဲ့ဒီဟာတွေမှာအဓိကသုံးခဲ့တဲ့လေမြန်တွေကရုရှားကထုတ်တဲ့လေမြန်တွေဖြစ်ပါတယ်ဒုတိယလေမြန်တွေကတော့တရုတ်ကလာတဲ့လေမြန်တွေဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ကြည့်မယ်ဆိုရင်ရုရှားနဲ့မြန်မာစစ်တပ်ကြားမှာရှိတဲ့စစ်ဆန်ရေးဘယ်လောက်ထိမဟာဗျူဟာကျတယ်ဒီစစ်ကောင်စီလုံခြုံရေးအတွက်ဘယ်လောက်ထိအရေးကြီးတယ်ဆိုတာပြနေတယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့အခုဒီ St. Petersburg စီဝေးပြန်ကြည့်မယ်ဆိုရင်လည်းဒီဘူဂျိုကြီးမိုးအောင်သွားတဲ့ခီးစဉ်ပေါ့နော်အဓိကသူတို့အချမ်းဖတ်မှုတိုက်ဖြတ်ရေးဆိုတော့အဓိကပြောတာဖြစ်တယ်အဲ့ဒါသတိထားမယ်လို့ကျွန်တော်ထင်တယ်သူတို့အချမ်းဖတ်မှုတိုက်ဖြတ်ရေးဆိုတော့မြန်မာပြည်မှာကြည့်ရင်တော့သူတို့စန့်ကျင်နေတဲ့သူတွေအားလုံးကိုသူတို့အချမ်းဖတ်သမားလို့သူတို့အများနဲ့ခေါ်နေတာဖြစ်တယ်ဟဲ့လားရဟန်းရှင်သူတွေလည်းရဟန်းရှင်သူပြည်သူတွေလည်းပါတယ်လို့အဲ့ဒါအခုသူတို့လက်နက်ကင်တိုက်နေတဲ့သူတွေလည်းပါတယ်အကုန်လုံးကအချမ်းဖတ်စင်းသွင်းနေဆိုတော့ကျွန်တော်တို့သိထားဖို့လိုတာပေါ့နော်ဆိုတော့နောက်ထပ်ခီးစဉ်တစ်ခုကတော့လာဒီလေတက်ဦးစီးချုပ်လာဒီဗိုလ်ချုပ်ကြီးထွန်းအောင်ဆိုရင်လည်းဒီဧပြီ30ရက်နေ့ကဒီထိုင်းပြည်လေတက်ဦးစီးချုပ်ရဲ့ဖိတ်ကြားချက်အရဆိုပြီးတော့ထိုင်းနိုင်ငံကိုသွားတာတွေ့ရပါတယ်အဓိကတော့လေတက်နှစ်ခုအကြားမှာဟာလာဒီပူးပေါင်းဆောင်ရွက်မှုနဲ့ချစ်ကြည်ရင်းနှီးမှုတွေတိုးပွားဖို့ဆိုတော့အကြောင်းပြချက်ပေါ့လေဒီစစ်ကောင်စီကဖော်ပြထားချက်အရကြည့်ရမှာဆိုတော့သူကတော့အဲ့လိုသုံးနှုံထားတာကျွန်တော်တွေ့ရတယ်ဆိုတော့ဒီခီးစဉ်အပေါ်မှာရောဘယ်လိုသုံးသပ်မိဆိုတော့မြန်မာနိုင်ငံဒီ3နှစ်အတွင်းမှာမြန်မာနိုင်ငံကနေအစစ်မြင့်ဆုံးကိုယ်စားလှယ်ဖြစ်နေလာခဲ့တာကျွန်တော်မှတ်မိသလောက်ကတော့နိုင်ငံရေးဝန်ကြီးဟောင်းဥဝဏ္ဏမောင်လင်းလာခဲ့ဘူးတယ်နှစ်ကြိမ်လို့ကျွန်တော်ထင်တယ်နောက်တစ်ကြိမ်ကတော့ကျွန်တော်တင်တာဝန်ကြီးဟောင်းဦးစိုးထွတ်အဲ့ဒီတုန်းကပြည်ထောင်ဝန်ကြီးဘွားတော့တစ်ခါလာဘူးလို့ကျွန်တော်နားလည်ထားတယ်အခုချိန်ဒီမြန်မာစစ်တပ်ထဲကနေအစစ်မြင့်ကိုယ်စားလှယ်အခုတည်းလာခဲ့ဘူးတရားဝင်လာခဲ့ဘူးတော့ကျွန်တော်မတွေ့ရသေးဘူးကျွန်တော်မမအောင်ဆိုရင်ဒီဗိုလ်ချုပ်ကြီးထွန်းအောင်ရဲ့ဒီထိုင်းနိုင်ငံခရီးစဉ်ကပထမဆုံးတရားဝင်အစစ်မြင့်ခရီးစဉ်တစ်ခုလို့ကျွန်တော်တို့ပြောလို့ရပါတယ်ပြီးတော့ဒီခရီးစဉ်ဖြစ်ပေါ်လာပုံကလည်းစိတ်ဝင်စားဖို့ကောင်းပါတယ်ဒီခရီးစဉ်မတိုင်ခင်လွန်ခဲ့တဲ့2ပတ်အတွင်းမှာမြောက်ရီမဲဆောက်မှာလက်နက်ကင်ပဋိပက္ခတွေကျွန်တော်တို့တွေ့ခဲ့ရတယ်အဲ့ဒါတွေကြောင့်ပဲမြောက်ရီဘက်ကမှာမြန်မာစစ်တပ်ကခုနကျွန်တော်ပြောထားသလိုပဲမြန်မာစစ်တပ်မြန်မာလေတပ်ကနေပြီးအကြီးကျယ်ဘုံကျဲတာတွေကျွန်တော်တွေ့ရတယ်ထိုင်းအစိုးရအနေနဲ့ကလည်းသူ့ရဲ့ air space တွေကိုသူ့ရဲ့လေပိုင်နယ်ထဲကိုမဝင်မှုဆိုပြီးတော့အကြီးကျယ်ထွက်ပြောတာရှိတယ်ဒါအပြင်သူ့ရဲ့ American လို့ F-16 ဟလာ F-16 ဂျက်လေယာဉ်တွေကိုသူကအဲ့မှာပဲ deploy လုပ်ပြီးတော့သူ့ရဲ့ air space ကိုကာဝယ်ဖို့သူစ조사ခဲ့တာကိုကျွန်တော်တို့တွေ့တယ်ပြီးတော့လည်းတရားဝင်ထွက်ပြီးတော့အချိန်ချင်းသတိပေးခဲ့တာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဒါကိုကြည့်မယ်ဆိုအိန္ဒိချင်းထိုင်းနိုင်ငံရဲ့အနေအထားကိုတွေ့ရတယ်လို့ဒီပဋိပက္ခဖြစ်ပြီးချင်းမှာပဲဟလာထိုင်းနိုင်ငံအနေနဲ့ကလည်းမြန်မာလေတပ်နဲ့ထိုင်းကြားမှာဆက်ဆံရေးကိုပြန်ပြီးတိဆောက်ဖို့အတွက်တစ်ဖက်နဲ့တစ်ဖက်ကိုပြန်ပြီးလေ့လာကက်ဖို့အတွက်ဒါပထမဆုံးခြေလှမ်းတစ်ခုစ조사တယ်လို့ကျွန်တော်ကအဲ့လိုပဲနားလည်ထားဒါအပြင်တကယ်လို့မှဒီလိုပဋိပက္ခတွေကလည်းနောက်ချိန်လည်းဖြစ်လာနိုင်အောင်ပါပဲလေဖြစ်လာနိုင်တဲ့အခါမှာဒီလိုပဋိပက္ခတွေဖြစ်လာခဲ့နိုင်ငံခြားဘယ်လိုပူးပေါင်းဆောင်ရွက်မှုတွေရှိနိုင်မလဲဆိုတာတွေကိုလည်းဆွေးနွေးနိုင်တယ်လို့တော့ကျွန်တော်အဲ့လိုပဲသုံးသပ်ပါတယ်ဒီထိုင်းနိုင်ငံအခြေအနေကိုကြည့်မယ်ဆိုလို့ရှိရင်လည်းပြီးခဲ့တဲ့ရက်ပိုင်းကဒီယာရုကနေနှုတ်ထွက်သွားတဲ့ဒီနိုင်ငံခြားရေးဝန်ကြီးပန်ပရီရဲ့နေရာမှာလားဒီအငင်းစားတန်မဲ့အဟောင်းဒီမာရစ်ကိုပြောင်းလဲလိုက်တာတွေ့ရတယ်ဒီအခြေအနေတွေကရောဒီမြန်မာနဲ့ဆက်ဆက်ပြီးကြည့်မယ်ဆိုလို့ရှိရင်ဘယ်လိုဆက်ဆက်မှုတွေရိုက်ခတ်မှုတွေရှိနိုင်ခြင်းရှိလဲအဲ့စိတ်ဝင်စားဖို့ကောင်းတယ်ဘာကြောင့်လဲဆိုတော့ဒီအခုပန်ပရီရဲ့နိုင်ငံခြားဝန်ကြီးအဟောင်းပန်ပရီရဲ့နေရာဝင်လာတဲ့ဒီမာရစ်ဆမ်နီယန်ပေါင်လို့ခေါ်တယ်သူကအရင်ဝန်ကြီးချုပ်ဟောင်းတက်ဆီရှင်နာဝါရဲ့လူရင်းဖြစ်ပါတယ်ဘလို့ရင်းတယ်လို့မေးမယ်ဆိုရင်တက်ဆီရှင်နာဝါကဘေဘီလို့တော့ပြောကြတာရှိပါတယ်ဆိုတော့ကျွန်တော်ပြောချင်တဲ့လူရင်းဆိုတာကတငယ်ချင်းမိတ်ဆွေအစင်တန်လာဆိုတာမျိုးမဟုတ်ဘူးလေတက်ဆီရှင်နာဝါကဝန်ကြီးချုပ်ဟောင်းတက်ဆီရှင်နာဝါရဲ့ဘွေးထားတဲ့ဘေဘီလို့ထိုင်းနေရတုံးသက်ကြတာထိုင်းနေတုံးသက်ကြတာရှိအဲ့တော့ဒါကိုကြည့်မယ်ဆိုရင်ကျွန်တော်ဒီထိုင်းနိုင်ငံကြားရေးမူဝါဒကိုဘယ်သူကကြိုးကင်မလဲဆိုတာကျွန်တော်တို့သုံးသပ်လို့ရပါတယ်ဆိုတော့လွန်ခဲ့တဲ့10နှစ်15နှစ်ကိုပြန်ကြည့်မယ်ဆိုရင်လည်းအရင်စစ်ဆိုးဖြစ်တဲ့အနာဝဒနာဖ
အပါအဝင်ဗိုလ်ချုပ်ကြီးဟောင်းအနေနဲ့လည်းဝန်ကြီးချုပ်ဟောင်းတာဆင်ရှင်နာဝါကအလွန်နှိစက်ခဲ့သူဖြစ်ပါတယ်နော်စီးပွားရေးအောင်နိုင်ငံရေးအောင်နှိစက်ခဲ့တာတွေကျွန်တော်တို့ရှိခဲ့တာဖြစ်ပါတယ်နောက်ဆုံးတစ်ချက်ကတော့အရေးကြီးတာပါလဲဆိုတော့ဒီနေ့ဒီချိန်မှာဝန်ကြီးချုပ်ဟောင်းတာဆင်ရှင်နာဝါကိုယ်တိုင်ကမြန်မာနိုင်ငံပြင်ပမှာလှုပ်ရှားနေတဲ့ EAO အဖွဲ့တွေဟာလာတချို့ခေါင်းဆောင်တွေနဲ့တွေးဆုံခဲ့တယ်တွေးဆုံဖို့စူးစမ်းနေတယ်အားလုံးထိတွေ့ဆက်ဆံဖို့စူးစမ်းနေတာမျိုးတွေကျွန်တော်တို့ရှိပါတယ်တစ်ဖက်မှာလည်းဟာလာကျွန်တော်နာဝတာနာဖဗိုလ်ချုပ်ကြီးဟောင်းနေနဲ့ရင်းနှီးမှုတွေရှိတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့အဆုံးသတ်ကျွန်တော်ပြောချင်တာကတော့ဘယ်ကိစ္စမျိုးမဆိုအားလုံးကတော့အကျိုးစီးပွားပေါ်မှာတွားကြတာဖြစ်ပါတယ်ဒါကြောင့်စောင့်ကြည့်ရမယ့်ခြေလှမ်းနေလို့ပဲကျွန်တော်ကတော့သုံးသပ်ပါတယ်ဟုတ်ကဲ့ကိုအောင်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ကရှင်တက်ကလေးတော့မျိုးကိုသိကြတော့တာကြာပြန်ကိစ္စတွေနဲ့ပတ်သက်ပြီးတော့တွဲပြီးတယ်အဓိကစုပေးတယ်ဆိုတာကတရုတ်တို့ဘာလို့အမေရိကန်တို့စုပေးတယ်ဆိုတော့၎င်းနေပေးတယ်မဟုတ်ဘူးခုရလက်တစ်ခုတွေ့လို့ပေးတယ်ဆိုတော့လည်း6လမှာဇာတိဘာလို့ပေးတယ်ဆိုတော့ပေါ်တယ်ရှင်းပါရှင်းတယ်ဟုတ်ကဲ့အခုလောလောဆယ်ကာလတွေကတော့ဒီဧပြီလဒီဧပြီလအတွင်းအခြေအနေတွေကိုကြည့်